โมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะนะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะဒီကနေ့2015ခုနှစ်ကဘာယဝိတ္တိမတ္တနာအော်တိုဘာလ31ရက်နေ့ဝိတ္တိမဒုတိယဆင်စာမျက်နှာ101 131ရောက်ပါပြီ131စာမျက်နှာအောက်ဆုံးမှာတဘာကဝိတဘာကတဘာကဆိုတာတူတာဝိတဘာကဆိုတာဘာလဲမတူတာဓာတ်ကြီးလေးပါးမှာသဘောတူတဲ့ဓာတ်ချင်းရဲ့သဘောမတူတဲ့ဓာတ်ရဲ့အဲဒီလိုခွဲခြားမယ်တဲ့ခွဲခြားတဲ့အခါကျတော့ဦးဇင်းတို့ကဓာတ်ကြီးလေးပါးကိုအစဉ်တိုင်းပအာဒီဝါလို့မှတ်ဘာလဲပအာဒီဝါလို့မှတ်တော့ပအာနှစ်ခုကိုတတွဲတီဝါကိုတတွဲတီနဲ့ဝါနှစ်ခုကိုတတွဲပနဲ့အာနှစ်ခုကိုတတွဲအဲ့တော့ဦးဇင်းတို့ဒီလိုမှတ်တယ်ပအာတီဝါနှစ်စီတာခွဲ၄ပါးရှိတာမှာနော်ဗာလေ၄ပါးရှိတာမှာနှစ်ခုစီခွဲတယ်ပအာနှစ်ခုကတတွဲတီဝါနှစ်ခုကတတွဲပအာနှစ်ခုကတဘာကတဲ့တူတယ်တဲ့သဘောတူတယ်တဲ့တီဝါနှစ်ခုလည်းတဘာကတဲ့သဘောတူတယ်တဲ့ရှေ့ချင်းတူရှေ့ချင်းဆိုရှေ့ပနဲ့အာဟာတူတယ်နောက်ကတီဝါနောက်ချင်းလည်းတူတယ်ရှင်းနောက်မတူကွယ်ပအာနဲ့တီဝါကြမတူတယ်ရှင်းနှစ်ခုနဲ့နောက်နှစ်ခုကြတော့ဗာလဲမတူရှင်းနှစ်ခုတူတယ်နောက်နှစ်ခုတူတယ်ရှင်းနှစ်ခုနဲ့နောက်နှစ်ခုကြတော့မတူပြန်အဲ့ဒါကိုပဲဦးဇင်းတို့ကပအာတီဝါနှစ်စီတာခွဲရှေ့ချင်းတူနောက်တူရှင်းနောက်မတူကွယ်ရှေ့ချင်းတူတယ်နောက်ချင်းတူတယ်ဒါပေမဲ့ရှင်းနောက်ကြတော့မတူတော့ဘူးပအာနဲ့တီဝါမတူတော့ဟုတ်ပြီနော်အဲ့ဒါတဘာကရှေ့နှစ်ခုနောက်နှစ်ခုပနဲ့အာကပထဝီနဲ့အာဘောကဘယ်လိုသဘောတူတယ်လဲတေဇောနဲ့ဝါယောကဘယ်လိုသဘောတူလဲတေဇောကမီဝါယောကလီမီလောင်ရလီပင့်တခုနဲ့တခုအားပေးလားမပေးလားပေးပါအဲသဘောတူတယ်နော်သဘောတူသူတို့ပေါင်းပြီးရင်အကြီးကျယ်ဘာလဲဆိုတော့ဒုက္ခပေးရင်လည်းဒုက္ခပေးတယ်ပေါ့နော်ကောင်းကျိုးပေးရင်လည်းကောင်းကျိုးပေးတာပေါ့နော်သဘောတူတယ်မီးလောင်ရာလေပင့်ပအာဒီဝါကြတော့တဲရဲရေသွန်ဆိုတော့တဲရဲလည်းဖြစ်သေးတယ်ရေလည်းသွန်ချဘာကြံလဲဘာမကြံဘူးဆိုတော့နော်အဲ့ဒါလည်းသဘောချင်းဆင်တယ်လို့ပြောတာပေါ့ဗျာနော်သဘောချင်းဆင်တယ်လို့ပြောတာအဲ့တော့ပထဝီနဲ့အာဘောတစ်ခုနဲ့တစ်ခုပါလဲသဘောတူအဖြစ်ကျေစုပြုတယ်တေဇောနဲ့ဝါယောကလည်းသဘောတူအဖြစ်ကျေစုပြုတယ်ရှင်းနှစ်ခုနောက်နှစ်ခုကြတော့တခြားစီဖြစ်သွားပြီတဲ့ဘာလဲဆိုတော့ပထဝီအာဘောရဲ့သဘောကဦးဇင်းတို့ပြောမယ်ဆိုရင်ပထဝီနဲ့အာဘောကဒရက်ဘာလဲဆိုတော့ထင်ရှားတယ်တေဇောနဲ့ဝါယာကြတော့ဒရက်အနေနဲ့ဘာလဲမထင်ရှားဘူးပထဝီတို့အာဘောကဒရက်အနေနဲ့ဘာလဲထင်ရှားတဲ့သဘောပေါ့တေဇောနဲ့ဝါယာကြတော့ဒရက်အနေနဲ့ဘာလဲမထင်ရှားဘူးเนาะဒီအဲဒီသဘောရှိတာအဲဒါကြောင့်မလို့သူတို့ကတော့သဘောမတူရှင်းနှစ်ခုနဲ့နောက်နှစ်ခုอ่ะเนาะကဲအဲ့တော့စာလေးထဲမှာလည်းဦးဇင်းတော့နည်းနည်းဖတ်ကြည့်တာပေါ့ဗျာဘာလဲဆိုတော့စာမျက်နှာလေးတရားတိကအောက်ဆုံးပါနည်းနည်းဖတ်ကြည့်အောင်သူက၄ဓာတ်နဲ့ပေါ်တာနဲ့နိုင်တယ်ဗောနော်၄ဓာတ်နောက်ကသူကတော့ကြံရိုးရိုးလေးပဲကြည့်တာနော်အဲ့တော့ဦးဇင်းတို့က
ဒါတခုနဲ့တခုအဖြစ်ပြီးတဲ့သဘောဆိုရင်သဘောတူတာပေါ့နော်အဖြစ်ပြီးမိလာရလေးပင်ရတော့အဖြစ်ပြီးတာလေးမပါရင်နည်းနည်းတော်သေးမိလောင်နဲ့လေးပါပါရင်တော့ဗာလဲမလွယ်တော့ဘူးငင်းတယ်နော်ပြောလိုက်တော့ပြောလိုက်လေမှတ်ထားလိုက်အဲ့တော့ဦးဇင်းတို့ကလွယ်ပဲမှတ်လိုက်တယ်ပါအာဒီဝါနှစ်စီသာခွဲရှေ့ရှေ့ချင်းတူနောက်နောက်တူရှေ့နောက်မတူကွယ်နားလားကဲဆိုကြည့်စမ်းပါဦးပါအာဒီဝါနှစ်စီသာခွဲရှေ့ရှေ့ချင်းတူနောက်နောက်တူရှေ့နောက်မတူကွယ်နောက်တစ်ခါဘာခွဲမလဲဆိုအစ္စတိကဘာယိရအတွင်းဓာတ်အပြင်ဓာတ်သို့မဟုတ်သဝိညာဏကဓာတ်အဝိညာဏကဓာတ်လို့ဒီလိုခွဲတယ်အစ္စတိကဓာတ်တို့သည်ဘာလဲစိတ်ဝိညာဉ်တို့ဤတရားဝတ္ထုတို့ဤလဲမိယာဖြစ်အစ္စတိကဓာတ်ဆိုတာကဦးဇင်းတို့ကနံသဘောတရားအစ္စတိကပဲနံသဘောတရားကဘာလဲအစ္စတိကနားလားလူတယောက်ရဲ့နန္တရားဆိုတာကတော့တခါကြတော့လူတွေမင်းစိတ်တတိရတော့ပေါ့ကွာအဲဘာလို့လဲအစ္စတိကအတွင်းသဘောနော်အတွင်းသဘောစိတ်တတိရတော့ပေါ့ကွာဆိုရင်တော့အတွင်းသဘောပြောခြင်းတဲ့သဘောပေါ့နံသဘောတရားကလည်းအတွင်းသဘောရုပ်မှာကြတော့ဦးဇင်းတို့ရဲ့ကိုယ်ရုပ်ကတော့ကိုယ့်ရဲ့အစ္စတာပေါ့ကျန်တဲ့သူများတွေကတော့ကိုယ့်အတွက်ဆိုရင်တော့ဘာယိရဖြစ်သွားကျန်တဲ့လူအသီးသီးမှလည်းပဲကိုယ့်ရုပ်ကိုကတော့အစ္စတိကသဘောကျန်တဲ့လူတွေဟာဘာယိရသဘောနာကတော့အတွင်းတက်မှာကြီးပဲရှိတယ်ဘသူရဲ့နော်အဲ့ဒါအတွင်းတက်မှာကြီးပဲရှိတာကြီးပဲခွန်နာသဘောတရားဒါကြောင့်မလို့စိတ်ဝိညာဉ်တို့ဤတရားဝတ္ထုတို့ဤလဲမိယာလဲဖြစ်တယ်မိယာဖြစ်တယ်ဘာဟိရကြတော့ပြောင်းမြန်မိယာမဖြစ်ဘူးတဲ့နော်အစ္စရိကဓာတ်ဘာဟိရဓာတ်တွေကြတော့စိတ်ဝိညာဉ်တို့ဤတရားဝတ္ထုတို့ဤမိယာပါလဲမဖြစ်ဘူးတဲ့အစ္စရိကဓာတ်သာမိယာတဲ့နော်စိတ်ဝိညာဉ်နောက်တစ်ခါဝိညာဉ်ယုတ်တို့ဤလဲမိယာဖြစ်ဘာလို့လဲဆိုတော့ဝိညာဉ်ယုတ်ရဲ့သဘောကဝိဇ္ဇန်တို့ကသူ့ရဲ့အသက်ကိုတွက်တဲ့ခါကျတော့ဝိညာဉ်တွေဒီစိတ်နဲ့ပါလဲတူသောအသက်ရှိတယ်လေနားလားဝိညာဉ်ယုတ်နှစ်ပါးလေစိတ်နဲ့တူသောပါလဲအသက်ရှိတယ်လို့ပြောတော့သူလည်းပဲသစ္စတိကဓာတ်ရဲ့ပါလဲမိယာဖြစ်တယ်ဘာဟိရကြတော့ဝိညာဉ်ယုတ်တို့ကြီးပါလဲမိယာလည်းမဖြစ်တဲ့နောက်တစ်ခါဣဋ္ဌိန္ဒြေပုရိသိန္ဒြေဇီဝိဒိန္ဒြေဆိုတဲ့ဣန္ဒြိယယုတ်တို့ဤလဲမိယာဖြစ်ဣဋ္ဌိန္ဒြေပုရိသိန္ဒြေဆိုတာလဲဘယ်မှာပဲတည်တာဆိုအစ္စတိကတဏ္ဍာမှာမတည်တာဇီဝိဒိန္ဒြေရလည်းပဲဗာလဲအစ္စတိကတဏ္ဍာမှာပဲတည်တာပဲဣန္ဒြိယယုတ်တွေနော်ဣန္ဒြိယယုတ်လို့ခေါ်ပတာရယုတ်၅ပါးတော့နော်အစ္စတိကမှာပဲတည်တယ်လူတိုင်းရဲ့အစ္စတိကမှာပဲတည်တာအစ္စတိကဣန္ဒြိယယုတ်တို့ဤလည်းမိယာဖြစ်ဘာဟိရယုတ်တို့သည်ဣဋ္ဌိန္ဒြေပုရိသိန္ဒြေဇီဝိဒိန္ဒြေဆိုတဲ့ဣန္ဒြိယဇီဝိဒိန္ဒြေနောက်ဣန္ဒြိယယုတ်တို့ဤလည်းမိယာမဖြစ်ဒီလိုစန့်ကျင်ပဲသွားတာပါဗျာနော်အစ္စတိကဓာတ်တို့သည်ဣရိယာပုတ်၄ပါးနဲ့တကွာဖြစ်နော်အစ္စတိကဓာတ်ဘာဟိရဓာတ်တို့ကတော့ဣရိယာပုတ်၄ပါးနဲ့တကွာမဖြစ်နားရပါဟောနောက်တစ်ခါအစ္စတိကဓာတ်တွေကလည်းကံစီဥဒုအာဟာရကြောင့်ဖြစ်တယ်စိတ်မဟုတ်ဘူးလေကံဥဒုအာဟာရကြောင့်ဖြစ်တယ်ဘာဟိရယုတ်တွေကလည်းပဲကံဥဒုအာဟာရကြောင့်ဖြစ်တယ်တူတာတခုရှိတယ်ကံဥဒုတတဲ့ဘာလဲဥဒုတတဲ့ပဲဖြစ်တယ်နော်ဘာလဲဆိုတော့
Izadiga can see Uru Ara. Can see Uru Ara Liva Lunyam Pide. Not how the Saja. Can see Uru Ara Liva Lunyam Pide. Oranjaro, Baira Yojaro, Udu that day. Udu that day, no how day. You may eat at a manave, no? John Liva jump Pide. Baira Jara Udu that the job. Nada, Izariga Yudia, Buvido, Kane Bare, Sile by Udule Bare, Harare, no. Araro Zenua Sanjin Bega, you are Ligu, Ligu Yare, what the Kuya, not Udu jump at the Bepide, Baira Yudia. Zenua Tipima at the Shimashi, not the Mea Baira Yu. Baira Yu Sura, Baira Yu Sura, Totaka Galan, Tadat Novakalan Kuya, not Baira Maya. As to a sweet in Rio, Machine Duma, the machine, the machine, but not be the money here. Izariga Daddy Marocale, she. Izariga Dadu, the say when you know the Utui left me up by. When you do left me up by Baira Mapi 18 Buri, then is you in Ria Yodo, left me up Baira Yoga Mapi Iria Bolivani, the Goapi, Baira Yodo Mapi Kansi Uru Ara, John Liva, John Chi now Wara Ballet Udu Jam the Kuda P Nara Hobby Tali Shimira Parabo, Nara Yapadia, Izariga that do the say we know Dia Udo Hiapi Baira Yodu the Mapi Baya Yodu the Mapi Izariga that do the when Yayodu Miaki Baira Yodu the Miamapi the 18 Buri Day, Sivi Day, Indria Yodu Miaki Baira Yodu the Miamapi Zadiga Dadu the Iria Bolivani Takawachi Baira Yodu the Mipi Zadiga Dadu the Okay. Not the car, nah. Dalia, hello, Coco Chajali Lotama, no? I didn't say, Jody, you are here, no? Not a such child. Think how a bound you. Taliba will bound you, then you champion a London chin, a London bone. Taliba will bound you, then you, Bolomian bound you, then you let Jiao. Taliria was a new Yongana Padway, Padabashi, not by letter, say him on the sway, not a Padabashi, the Pabi Mido. I was a new me. Taliba will bound you thinking in the London, balloon London, can jump it though, but we deco. Can jump it over we deco, can jump it though, a charter do need. Pijang Apim, Maquavia, Chincha, the Mure, they you up on you abai. Can you get over with a go? Can you get a child that don't need Pijang Apim, Maquavia, Chincha, the Mure, they you up on abai. Do a light dance to Royo me. Satu Vido. Valley, Naraga, say jump it though, but we deco. Kanyama Satu. Talibe Sarua, say jump it though, but we dago, say jump it though, a chat that do it. Pit jump of him, Maguavia, Chincha. Ara Maguavia, 2 dollars Lebulia ball. No? Maguavia, 2 dollars Jet Lubulia ball. Ara the Mure, they you up on E. Ero Zenuga, the Lay Bido Sudana, can ye see ye, Udu ye, Aharai. Ama a child that Domaru, let's say it will be in a ballet.
ဖြစ်ကြောင်းတူသောအခြားဓာတ်တို့နှင့်တစ်မျိုးဤသိယူပေါင်းယူရပါ၏တဲ့အဲ့ဒါဦးဇင်းတို့ကစိတ်နေရာမှာဉာဏ်ဓာတ်တွေလက်ထက်ဆိုပေါ့ဗျာဗာလဲဥဒုကြောင့်ဖြစ်သောပထဝီဓာတ်ကိုဥဒုကြောင့်ဖြစ်သောအခြားသောဓာတ်တို့နှင့်ဖြစ်ကြောင်းအားဖြင့်မကွဲပြားသောခြင်းကြောင့်တစ်မျိုးဤသိယူအပ်ပေါင်းအပ်ပါ၏အာဟာရကြောင့်ဖြစ်သောအာဟာရကြောင့်ဖြစ်သောအခြားသောနှင့်ဖြစ်ကြောင်းအားဖြင့်မကွဲပြားခြင်းကြောင့်တစ်မျိုးဤသိယူအပ်ပေါင်းအပ်ပါ၏ဒါတော့ဆက်သွားပေါ့ဗျာတဲ့နော်ဒါစိတ်နောက်မှာအဆက်လေးဗျာနော်တခုဆိုတဲ့ရင်ဆိုလို့ရပြီနော်တခုဆိုတဲ့ရင်ဆိုလို့ရပြီနောက်ကစတိကံနေရာမှာစေဥဟာပထဝီနေရာမှာအာတိဝအော်လည်းဒါလည်းပထဝီနေရာမှာလည်းပြောင်းကံကြောင့်ဖြစ်သောအာဘောဓာတ်ကိုကံကြောင့်ဖြစ်သောအခြားသောဓာတ်တို့နှင့်ဖြစ်ကြောင်းအားဖြင့်မကွဲပြားခြင်းကြောင့်တစ်မျိုးဤသိယူအပ်ပေါင်းအပ်ပါ၏ဒါလည်းအာတိဝါလည်းစာသွင်းပထဝီနေရာမှာလေပထဝီနေရာမှာအာတိဝါစာသွင်းကံနေရာမှာစေဥဟာစာသွင်းဟာနာလားလှဲ့ဆိုသွားယူနာဟုတ်တယ်စာကုဏလို့ပေါ့တခုသိတာနဲ့ဉာဏ်ဓာတ်တွေသိလို့ရနာလို့ပေါ့ဟိုဒီဖြစ်တယ်ဒါဆိုလေတေနဲ့ဖတ်ရတာဘာတွေအမှန်မသိဘူးပြနော်အဲ့ဒါတခုရတာနဲ့ဒီလိုအစားသိပြီးအကုန်လုံးဆိုလို့ရတယ်ဆိုတာနော်အဲ့ဒါသိသွားရင်ပြီးတာစက္ခွန်ပစ္စယကျေစုပြုခြင်းထောက်ပံ့နေရမယ်လို့မျိုးပစ္စယဆိုတာဥစဉ်တော့ပဋ္ဌာန်းမှာတော့ကျေစုပြုတယ်ပစ္စယဆိုအထောက်ပံ့လည်းပေးတယ်ဆိုတယ်အဲ့တော့ကျေစုပြုခြင်းထောက်ပံ့နေရမယ်နှလုံးသွင်းဖို့ဒါပဋ္ဌာန်းနဲ့ဆိုင်နော်ပဋ္ဌာန်းနဲ့ဆိုင်ပဋ္ဌာန်းနဲ့ဆိုင်တော့လေအထူးတော့မဟုတ်ပါဘူးဗျာတဲ့ဥစဉ်တို့ဗာလဲဆိုတော့သာဇာတမှာစတ္တရောမဟာဘူတာအညမြညာသာဇာတပစ္စည်းနာပစ္စည်းရောသာဇာတပစ္စည်းလည်းဟုတ်တယ်အညမြညာပစ္စည်းလည်းဟုတ်တာအဲ့တော့ပထဝီဓာတ်ဒီပထဝီဓာတ်လို့ပြောပြီးမယ်လို့ဓာတ်ကြီးလေးပါခွဲလို့ရလားမရပါဘူးအကုန်လုံးကပေါင်းစုပါဝင်နေတာပဲလေပေါင်းစုပါဝင်နေတဲ့ခါကျတော့ပထဝီဓာတ်ကိုယူထားပြီးရင်ပထဝီဓာတ်ရဲ့လက္ခဏာကခက်မှခြင်းနုညံ့ခြင်းလက္ခဏာအာဘောဓာတ်ရဲ့သဘောကပေါင်းစုပေးတယ်လုံးပေးတယ်ခဲပေးတယ်တီဇောကလည်းအပူအေးနဲ့ဆော့ရှော့ပေးတယ်ဝါယောဓာတ်ကထောက်ခံပေးတယ်အဲ့ဒီကြံဘုတ်သုံးပါးတို့အားတဲ့ကြံဘုတ်သုံးပါးဆိုဘယ်လိုလဲအာဒီဝါအဲ့ဒီအာဒီဝါကိုတီယာဖြစ်လျက်ကျေစုပြု၏ပထဝီအခိုင်မာကိုထားပါတော့ဦးဇင်းတို့ကကဘာမြေကြီးရှိတဲ့တွေ့ဗာလေအာဘောဒီရောတီသောဒီရောဝါရောဒီရောအလိုက်သင့်ပါလေတီနေနိုင်တယ်ဒီကဘာကြီးကဘာမြေကြီးမှာလို့เนาะဒီလိုပြောတာပေါ့မြေကြီးကတော့ဗราဏအနေနဲ့သူကเนาะတီယာမီယာအဖြစ်တက်ရှိသက်မဲ့လို့ရလေတီယာမီယာအဖြစ်ရှိနေရတာဟုတ်ဒါကြောင့်မလို့တီယာဖြစ်လျက်ပါလေခြေစုပြုတယ်အာဘောကလည်းကြံတတ်သုံးပါပတိဝါကိုအာဘောရဲ့နာမည်လေးသုံးပြီးဖွဲ့စည်းလျက်ခြေစုပြုတယ်အလယ်မှာခြံထားလိုက်အောင်အလယ်ရတတ်သုံးပါကိုသူတတ်သဘောဖော်ပြအဆုံးမှာကပထဝီဓာတ်ဒီတီယာဖြစ်လျက်ခြေစုပြုတယ်အာဘောဒီဖွဲ့စည်းလျက်ခြေစုပြုတယ်တေဇောဒီရင်းကျက်စီလျက်ခြေစုပြုတယ်ဝါယောဒီထောက်ကန်စီလျက်ခြေစုပြုတယ်ဒါကသူ့ရဲ့အလယ်မှာကြံတတ်သုံးပါစီကြံတတ်သုံးပါးကအာဘောဓာတ်ရဲ့သဘောကပေါင်းစုတယ်ဒီဇောကဆော့ရှော့ဝါယောကထောက်ခံပြီးပြီးတော့ဒီယာဖြစ်လျက်ဗာလဲခြေစုပြုတယ်အာဘောဓာတ်ကြတော့အာဘောဓာတ်ကိုခြံတာကြံတဲ့သုံးပါးပတိဝါလीပထဝီယဒီယာဒီဇောကဆော့ရှော့ဝါယောကထောက်ခံပြီးထောက်ခံခြင်းဖြင့်ကြံဘုတ်သုံးပါးကိုကြံဘုတ်သုံးပါးတို့အားဗာလေဖွဲ့စည်းလျက်ခြေစုပြုတယ်တေဇောတတိဗာလေပထဝီဓာတ်ကဒီယာအာဘောဓာတ်ကပေါင်းစုပေးခြင်းဝါယောကထောက်ခံပေးခြင်းဖြင့်ကြံဘုတ်သုံးပါးတို့အားအဲ့ဒါရင်းကျက်စေလျက်ခြေစုပြု၏တေဇဝါယောဓာတ်သည်ပထဝီဗာလေပထဝီဓာတ်၌တည်၍အာဘောဓာတ်ကပေါင်းစုပေးခြင်းတေဇောဓာတ်ကဆော့ရှော့ခြင်းဖြင့်ထောက်ကန်စေလျက်ဗာလေခြေစုပြု၏အတူပြောမယ်ဗျာအတူပြောမယ်ဆိုရင်ပထဝီဓာတ်သည်
ကျန်တဲ့သုံးပါးတို့အားတရားဖြစ်လျက်ခြေသူပြု၏ဒါအချုပ်အဘောဓသည်ကျန်တဲ့သုံးပါးဖွဲ့စည်းလျက်ခြေသူပြု၏ဒေသောဓသည်ကျန်တဲ့သုံးပါးအားယဉ်ကျေးစေလျက်ခြေသူပြုဝါယောဓသည်ကျန်တဲ့သုံးပါးထောက်ကန်စေလျက်ခြေသူပြု၏အဲ့ဒီမှာမှဦးဇင်းတို့ကကျန်တဲ့သုံးပါးရဲ့သဘာဝလေးတွေထည့်ပေးလိုက်တာပဲရှိတယ်ဟုတ်နော်ကျန်တဲ့သုံးပါးပရဝိတ္တိအာဘောဓကဘောစုပင်ခြင်းဒေဇောဓကစောကြောင့်ဝါယောဓကထောက်ကန်ပေးခြင်းဖြင့်တရားဖြစ်လျက်ပါလေကျေစုကြီးအတူကောက်ပြောရင်ပရဝိတ္တိကျန်ဘုတ်သုံးပါးတို့အားတရားဖြစ်လျက်ကျေစုပြုဒါပဲဆိုပါအလေကောင်မှာသူ့တက်ရဲ့သဘာဝလေး၃ခုကိုပါလေထက်ထက်ဆိုပြတာပဲရှိတယ်အဲ့ဒါဆိုရင်ဦးဇင်းတို့ဆိုတတ်မလားဒီထဲမှာစာထဲမှာဖတ်လို့ရှိရင်တော့စာထဲမှာလည်းဒီလိုပါပဲနောက်ဦးဇင်းတို့တခုသိရင်ဖြည့်စုသွားလို့ရတယ်နော်ပထဝီရဲ့သဘောသိတယ်အာဘောရဲ့သဘောသိတယ်ဒေဇောရဲ့သဘောသိတယ်ဝါယောသဘောသိတယ်ဆိုလှည့်ပြီးဖြည့်စုသွားရုံပဲသဘောပါရဲ့လားသဘောပါဖို့ပဲဒီမဆိုဒါတွေကဖတ်တာဖတ်တယ်နားမလည်ဘူးဖြစ်နော်အဲ့ဒါဖတ်တာဖတ်တယ်မကြံဘူးပေါ့ဗျာဒီလိုလေးပဲလှည့်ယူသွားတာပဲလေလို့သိရင်အဲ့ဒါဆိုရင်သိမကြက်ရတော့ကဲနောက်တစ်ခုသွားမယ်အတမနာဟာရတိမှုဆင်ញင်မှုကင်းသွားပြီနှလုံးသွင်းတကြီးလေးပါးကယုတ်လီအချုပ်ကတိတ္တကနံမတိတ္တကယုတ်တကြီးလေးပါးဆိုတာယုတ်လားနံလားတိတ္တမလားမတိတ္တလားမတိတ္တဘူးဒါပါပဲအဲ့တော့နှလုံးသွင်းမှုဆင်ញင်နိုင်မှုရှိမလားမရှိဘူးဘာမှနှလုံးသွင်းဆင်ញင်နိုင်မှုမရှိဘူးရုပ်တရားအတိမမတိတတ်တာဒါပဲအဲ့တော့အတမနာဟာရဆိုတော့ဘာကြီးပါလိဒီပါဠိစကားလုံးကြီးကိုနော်နှလုံးသွင်းသိမှုဆင်ញင်မှုကင်းသောအပြင်တမနာဟာရနှလုံးသွင်းဆင်ញင်သိတယ်အတမနာဟာရနှလုံးသွင်းဆင်ញင်မှုမသိဘူးဟာနော်ဘာလို့မသိတာလဲရုပ်တရားကြီးကိုနာနာတိတတ်တာယုတ်ကတိမမတိတတ်တာအဲ့ဒါကြောင့်မလို့ရှေ့ရစာလေးထည့်တာတိတတ်တာကနမတိတတ်တာကယုတ်လို့ဆိုရင်ဒါလေးပဲယုတ်တက်လေးပါတို့ဒီတိမှုဆင်ញင်မှုကင်းပါလေအဲ့တော့ तू ကဘယ်လိုနှလုံးသွင်းလဲငါဒီကြံဘုတ်သုံးပါးတို့ဤတရားဟုမသိပထဝီကြံဘုတ်သုံးပါးကလည်းပထဝီသည်ငါတို့ဤတရားဖြစ်သည်ဟုမသိတခုချင်းလှဲ့ဆိုတဲ့ကော तू ကတရားသဘောအာဘောဓကြတော့ဗာလဲဖွဲ့စည်းခြင်းသဘောငါကကြံဘုတ်သုံးပါးကိုဖွဲ့စည်းသောဖြင့်ကျေစုပြုသည်မသိကြံဘုတ်သုံးပါးကလည်းငါတို့အာဘောဓကဗာလဲဖွဲ့စည်းသောဖြင့်ကျေစုပြုသည်ဟုမသိအပြန်လည်းမသိဆံမင်းနဲ့ဥယျာဉ်ကတောင်နဲ့တောင်ပေါ်မှာပေါက်တဲ့မြက်တွေဟုတ်တယ်မလားတုန်းကလည်းဒီတိုင်းပဲလေတောင်ပေါ်မြက်တွေကလည်းပဲငါတို့တောင်ပေါ်မှာပေါက်နေတယ်မသိတောင်ကလည်းပဲငါပေါ်မှာမြက်တွေပေါက်နေတယ်လို့မသိဥယျာဉ်ပြားကလည်းပဲငါပေါ်မှာဆံမင်းတွေပေါက်တယ်လို့မသိဆံမင်းကလည်းငါဥယျာဉ်ပြားမှာဒီပေါက်နေတယ်လို့မသိအတ္တမနာရဆိုတာဒါပါပဲရုပ်သဘောကိုဗျအနာဟုတ်ပြီနားလဲပါဒါလေးကမခဲဘူးဒါမဲ့လို့ယုံငနဲ့ဖတ်လို့ရှိရင်ဒီဥစ္စာတွေကဒီနေရာဒီအခန်းတွေကခက်တယ်လို့ထင်ရတယ်နော်ခက်တယ်လို့ထင်ရတယ်ဘာရေးထားလည်းမသိဘူးဆိုယုံငနဲ့သိဖတ်လို့နားလဲချင်မှနားလဲနော်နောက်တစ်ခါပစ္စယဝိပါကလာပြီခုနပစ္စည်းကထောက်ပံ့ကျေစုပြုတယ်ဒီနေရာမှာအဲ့ထောက်ပံ့ကျေစုပြုတဲ့ဥစ္စာဝေဖန်မယ်ပစ္စယဝိပါကဆိုပြီးပစ္စည်းကိုဝေဖန်မယ်ဆိုတော့ပစ္စည်းဆိုတော့ပဋ္ဌာန်းပစ္စည်းတွေပါလာနော်ပဋ္ဌာန်းပစ္စည်းတွေကိုဝေဖန်တော့မယ်ပဋ္ဌာန်းပစ္စည်းတွေကိုဝေဖန်တော့မယ်ဆိုတော့ကံစိတ်ဥဒုပါလဲအာဟာရကံစိတ်ဥဒုအာဟာရအကြောင်းတရား၄ပါးဟုတ်ပြီနော်ကံစိတ်ဥဒုအာဟာရအကြောင်းတရား၄ပါးကျေစုပြုသည့်တရားထူတတ္တိထူကိုဝေဖန်နှလုံးသွင်းခြင်းတဲ့ကံတတ်သည်ကံသာလျင်အကြောင်းဖြစ်တယ်စိတ်ဥဟာရုသည်အကြောင်းမဟုတ်ကံတတ်သည်ကံသာလျင်အကြောင်းပဲစိတ်ဥဟာရုသည်အကြောင်းမဟုတ်တဲ့ကံအတွက်ကလေစိတ်ဥဟာရုကိုလည်းလက်ရဆိုတဲ့ဒါပဲဦးဇင်းတို့ကသာတခုသိရင်ကျန်တာလက်ဆိုအဲ့တော့ဘယ်လိုဆိုမလဲစိတ်တတ်သည်စိတ်သာလျင်အကြောင်းဖြစ်တယ်ကံဥဟာရုသည်အကြောင်းမဟုတ်ဥဒုတတ်သည်ဥဒုသာလျင်အကြောင်းဖြစ်တယ်ကံစိတ်ဟာတို့သည်အကြောင်းမဟုတ်အာဟာရတတ်သည်
အာဟာရသာလျှင်အကြောင်းဖြစ်တယ်ကံစိတ်ဥတို့သည်အကြောင်းမဟုတ်ဒါသူဟာသူပဲမလီဒီလောက်ရှင်းတဲ့ကိစ္စမပြောသည်ခုံပွားသားတော့မခဲခဲနေဦးမယ်နော်လားသူကလည်းနဲ့သူလှဲ့ဆိုရုံမှာနော်လားဟောဒီမှာလည်းမခက်ဘူးကံဒီကံဟာကံတည်းရဲ့ဇဏကတ္တိပဲဟိဇဏကဆိုဖြစ်စီတာဇဏကဆိုဘာလဲတကယ်ဖြစ်စီတာဖြစ်စီတယ်ဆိုတော့နော်အဲ့ဒါကံတည်းဒီကံဒီကံတည်းရဲ့ဇဏကတ္တိပဲသူရဲ့ဖြစ်စီတဲ့တတိရဲ့ကံတည်းကိုဖြစ်စီတာကံပဲဟိစိတ်ဓာတ်ကိုဖြစ်စီတာစိတ်ပဲဟိဥဒ္ဒတ္တကိုဖြစ်စီတာဥဒ္ဒပဲဟိအာဟာရတ္တကိုဖြစ်စီတာအာဟာရပဲဟိဒါပဲကံဒီကံတည်းဇဏကတ္တိကျွန်းတတုဤပရိယေအားဖြင့်တော့ဥပနိတ္တယတတ္တိကျွန်းတတုဤပါလေဥပနိတ္တယတတ္တိကျန်တတ်ဒီမပါဘူးလားဆိုတော့ပါတယ်တကယ်ဖြစ်စီတာကတော့ကံဒီကံတတ်ပဲနော်ကံတတ်ရဲ့ဇဏကတ္တိပဲကျန်တဲ့တတ်ဒီမပါဘူးလားဆိုတော့ပါပါတယ်ဗျာတဲ့သူတို့လည်းဥပနိတ္တယတတ္တိနဲ့အာကြီးသောအကြောင်းဖြစ်ကျေးဇူးဝိုင်းပြုပါတယ်ဗျာတဲ့နော်ဝိုင်းပြီးတော့ဗာလဲကျေးဇူးပြုပေးပါတယ်စိတ်ဓာတ်ဒီစိတ်ဓာတ်ဇဏကတ္တိကျွန်းတတ်တို့အားပစ္ဆာဇာတအဋ္ဌိအဝိကတသုံးပစ္စည်းနဲ့ကျေးဇူးပြုပါသေးတယ်ဇဏကတ္တိဖြစ်စီတာဥပထံပကတ္တိယထောက်ပံ့နာပစ္ဆာဇာတဆိုတာဥပထံပကတ္တိဗျပစ္ဆာဇာတဆိုတာဘာတ္တိလဲဥပထံပကတ္တိပစ္စည်းတဲ့မှာလေပစ္ဆာဇာတပစ္စည်းကဥပထံပကရေးတာနော်ဒီမဲ့ဆိုရင်ဒီကဇဏကတ္တိဟိုဘက်ကဘာလဲပစ္ဆာဇာတအဋ္ဌိအဝိကတဆိုပစ္ဆာဇာတဥပထံပကတ္တိလောကမှာကိုယ်တိုင်ကျိုးဖြစ်စေတဲ့တတ္တိရဲ့ထောက်မှန်ယုံတာထောက်မှန်နိုင်တဲ့တတ္တိရဲ့နှမျိုးရှိပါတယ်ကိုယ်တိုင်ဖြစ်စေတာကတော့ပူအားကောင်းတာပေါ့ဗျာထောက်မှန်တာကတော့ကိုယ်တိုင်ဖြစ်စေတာတော့ဗာလဲအာမကောင်းဘူးပေါ့ဟုတ်ပြီနော်ဦးဇင်းတို့ဗာလဲဆိုတော့အလွယ်ဆုံးမှာပေးလို့ရှိရင်တော့ဘုန်းကြီးနေသီလရှင်နေဆိုတာသာသနာမှာကိုယ်တိုင်သာသနာဝန်ထမ်းဖြစ်ပါလေဝင်ပြီးတော့သာသနာအလုပ်ကိုလုပ်တဲ့ဆိုရင်ဇဏကတ္တိပေါ့ဒကာရမတွေကပစ္စည်းလေးပါးနဲ့ထောက်ပံ့တယ်ဆိုတော့ဗာလဲဥပထံပကတ္တိပေါ့အဲ့တော့ကိုယ်တိုင်ဝင်ရောက်ပြီးတော့သာသနာအလုပ်ကိုလုပ်တာနဲ့ထောက်ပံ့နိုင်တာနဲ့ဆိုတော့ဘယ်ရရေးဘယ်ရခရီးရောက်လဲဆိုတော့နော်ကိုယ်တိုင်ဝင်ပြီးတော့နောက်လုပ်တယ်ဆိုတာပို့အရေးရရောက်တာပေါ့ဟုတ်လားနော်ထောက်ပံ့ရင်တော့ထောက်ပံ့လွတ်တော်ကိုယ်စားလှယ်တွေကိုယ်တိုင်လှုပ်ပြီးတော့လွတ်တော်ထဲမှာဝင်ပြီးတော့ဗာလဲတိုင်းပြည်အတွက်အလုံးလုံးတာနဲ့ကျန်တဲ့လူတွေကမဲထည့်ပြီးတော့ပဲဗာလဲထောက်ပံ့ပြီးကိုယ်တိုင်ဝင်လှုပ်တာနဲ့တော့ထောက်ပံ့ပေးတာနဲ့စွန့်ရင်တတိတူပါမှာမတူဘူးပေါ့နော်ထောက်ပံ့ရုံသာထောက်ပံ့နိုင်တယ်ကိုယ်တိုင်ဗာလဲမပါဝင်ကိုယ်တိုင်ပါဝင်ပြီးတော့လုံနိုင်တယ်ဆိုတာကတော့ပို့ပြီးတော့အစွမ်းတတ္တိရှိတာပေါ့ဇဏကတ္တိရတော့เนาะဥဒုဒီဥဒုတ္တဤဗာလဲဇဏကတ္တိပဲကျွန်းတတ္တိဤဗာလဲပစ္ဆာဇာတအဋ္ဌိယဝိအဋ္ဌိယဝိကတော့ပစ္စည်းအကျယ်ကြီးသူအများကြီးဆိုတော့သူနဲ့အကုန်လုံးဆိုင်တယ်เนาะအကုန်လုံးဆိုင်တယ်ဆိုတော့အဋ္ဌိယဝိကတော့ဘာနေတာအဲ့ဒီမှာမှဦးဇင်းတို့ကပစ္ဆာဇာတဆိုတော့ဥပထံပကတတ္တိလို့မှတ်တာเนาะဥပထံပကတတ္တိဆိုတော့ဥပထမကအနေနဲ့ထောက်ပံ့တယ်အဋ္ဌိယဝိရကတော့အရန်ကျယ်ဝန်းတဲ့ပစ္စည်းဖြစ်တော့သူနဲ့မဆိုင်တဲ့တရားရလို့ပါလဲမရှိနေသည်ဖြစ်ထောက်ပံ့တယ်မကင်းသည်ဖြစ်ပါလဲထောက်ပံ့တယ်အာဟာရဒီအာဟာရတည်းပါလဲဇဏကတ္တိပဲအာဟာရဆိုတော့ကျွန်းတတ်တို့အားတဲ့ကျွန်းတတ်တွေကိုလည်းသူကပါလဲအာဟာရအဋ္ဌိအဝိကတနဲ့ကျေးဇူးပြုပြန်တယ်သူကအာဟာရဆိုတော့အာဟာရတတ္တိเนาะအာရတတိနဲ့လည်းထောက်ပံ့နေအဋ္ဌိယဝိရနဲ့လည်းထောက်ပံ့နေအဋ္ဌိယဝိရပစ္စည်းကြီးကျယ်တဲ့ပစ္စည်းဆိုတော့သူကအကုန်လုံးပါအကုန်လုံးနဲ့ဆိုင်တယ်ကဲအဲ့တော့ဒါလည်းမခက်ပါဘူးဗျကန္တကန္တိကန္တဟိဇဏကတတိစိတ်ဒီစိတ်တိုင်းဇဏကတတိဥဒ္ဓဒီဥဒ္ဓဇဏကတတိအာဟာရဒီအာဟာရတတိဇဏကတတိဒါတော့ရှင်းတယ်ဟိုမှာဇဏကတတိအပြင်ကျွန်းတတ်တို့ဤပါလဲဥပနိတ္တယတတိပ
ရိယေအဖြစ်ဆိုတာဓာတ်ရိုက်တော့မဟုတ်ဘူးတွယ်ဝိုက်သောအဖြစ်ဥပနိတိယတတိပရိယေအဖြစ်ဆိုတာဗာလဲတွယ်ဝိုက်သောအဖြစ်ပြောတာနော်ဇနကတတိကတော့ဗာလဲမုတ်ချနော်ပရိယေအဖြစ်ဆိုတာဗာလဲတွယ်ဝိုက်သောအဖြစ်ဒါပရိယေသုံးတာဗာလိပရိယေဆိုတာဗာလဲတွယ်ဝိုက်ပြီးတော့နော်အေးဒါဒီစကားပရိယေသုံးတဲ့စကားပါဟောဒီလိုပြောရင်ကြားဘူးတယ်မလားဒါဆိုတွယ်ဝိုက်တဲ့သဘောပဲဥပနိတိယတတိသူလည်းအာကြီးတယ်ပေါ့တွယ်ဝိုက်သောအဖြစ်အာကြီးသောဥပနိတိယတတိနော်လေစိတ်ဒီစိတ်တိုင်းဇနကတတိကျင့်တတ်တော်ပစ္ဆာဇာတအဋ္ဌိယဝိကရဥဒုမှာလည်းဒီတိုင်းပဲပစ္ဆာဇာတအဋ္ဌိယဝိကရအာဟာရသည်အာရတတတိဇနကတတိကျင့်တတ်တော်လည်းပဲအာဟာရအဋ္ဌိယဝိကရနဲ့ခြေစုပြုတယ်ဘယ်လိုရေးတာလဲဥဒုမှာပစ္ဆာဇာတမပါပစ္ဆာဇာတမပါဘူးနော်ဟမ်ဥဒုမှာမပါဘူးနော်ဥဒုမှာမပါဘူးသာဝတ္ထမှာမပါဘူးနော်ပစ္ဆာဇာတဥပဋ္ဌမကဟုတ်ပြီမပါဘူးအဋ္ဌိနဲ့အဝိကရအာဟာရသည်အာဟာရကြောင့်ဖြစ်သောတတ္တိဇနကတတ္တိကျင်းသောတတ္တိဟာအာဟာရအဋ္ဌိယဝိကရတတ္တိနဲ့ခြေစုပြုပစ္ဆာဇာတဖြုတ်တာပေါ့နော်ဥဒုမှာနော်ဥဒုမှာပစ္ဆာဇာတဖြုတ်ထားတာပေါ့နော်ဥဒုမှာပစ္ဆာဇာတဖြုတ်တာဘုရင်ဖြစ်လိုက်တာပေါ့နော်ပစ္ဆာဇာတဖြုတ်ဟမ်ဟုတ်ပြီနောက်တစ်ခါဘာရီလာသေးလဲဟိဒါကတော့ဒီတိုင်းပဲမှတ်ထားမှာပေါ့ဗျာနော်ဟုတ်ပြီနော်ကျွန်းတတ်တို့ကအဋ္ဌိအဝိကတတတ္တိနှစ်ပစ္စည်းရနော်ဥပနိဒေယပစ္ဆာဇာရဲ့အာဟာရရဲ့ဒါလေးထူတာပေါ့ကဲနောက်တစ်ခုသွားမယ်နောက်တစ်ခုကြတော့ဗာလေဟိပါတယ်လေကမ္မဇပထဝီတက်ပြီဘယ်နှရောက်သွားရင်104ရောက်သွားခုနကဘာကြောသွားကမ္မဇမဟာဝတိကမ္မဇမဟာဘုဒ္ဓဝါလောကောင်ကျင်းသောစိတ်တဇာအဲ့ဒါဘယ်နှကြံသွားဟော103အဆုံးဟာဘယ်ရောက်သွားလဲ103အဆုံးကဘယ်ရောက်သွားလဲဓာတ်ကြီးလေးပါအပြန်လန်ကျေးဇူးပြုဖို့ဟမ်အဲ့ဒါတခုပဲနဲ့ကျန်တယ်နော်အဲ့ဒါကဘာလဲကမ္မဇမဟာဘုဒ္ဓကမ္မဇမဟာဘုဒ္ဓဟာ၎င်းကျင်းသောစိတ်တဇစိတ်ဥဟာဘာလဲစိတ်ဥဟာဘုဒ္ဓဝါ၎င်းကျေးဇူးပြုထောက်ပံ့၏ဒါတော့ရှင်းပါတယ်ကမ္မဇမဟာဘုဒ္ဓကမ္မဇမဟာဘုဒ္ဓဝါ၎င်းရဲ့ကျွင်းစိတ်ဥဟာဘုဒ္ဓဝါ၎င်းကျေးဇူးပြုထောက်ပံ့စေတဇမဟာဘုဒ္ဓလည်းစေတဇမဟာဘုဒ္ဓဝါ၎င်းကျွင်းကံဥဟာမဟာဘုဒ္ဓဝါ၎င်းကျေးဇူးပြုတယ်နောက်ပြီးတော့ဗာလေဥဒုဇမဟာဘုဒ္ဓဥဒုဇမဟာဘုဒ္ဓဝါ၎င်းကျွင်းကံစိတ်ဟာမဟာဘုဒ္ဓဝါ၎င်းခြေစုပ်ပြုတယ်လှဲ့ဆိုရုံပါပဲနောက်ကနေတိုင်းမှာနောက်တစ်ခါအာရဏမဟာဘုဒ္ဓအာရဏမဟာဘုဒ္ဓဝါ၎င်းကျင်းသောကံစိတ်ဥမဟာဘုဒ္ဓဝါ၎င်းခြေစုပ်ပြု၏ဒါပဲလှဲ့ဆိုရုံပဲနော်အဲ့ဒါပဲဒါလည်းမကက်ဘူးနောက်တစ်ခါလာပြီပါလေကမ္မဇပထဝီဓာတ်တိဘာလဲက
ကမ္မဇပရိဝေဒတိကမ္မဇဖြစ်သောအခြားတတ်တို့ဟာအကြီးလေးလို့ပြောလိုက်တော့ကြီးလေးဆိုတာဘာကိုပြောတာလဲတဲ့ဆိုအောက်မှာအားရနဲ့ရေးတာအကြီးလေးဆိုတာကသာဇာတအကြီးလေးပါပထမသူမျိုးနဲ့သူပေါ့သာဇာတအကြီးလေးပါဆိုတာသာဇာတရဲ့နေတရားအတ္တိအဝိကရဒါပစ္စည်းတရားအရာများပြားတဲ့ပစ္စည်းတွေဆိုရင်ပစ္စည်းအကြီးတွေလို့ခေါ်တာပေါ့နော်သာဟကြီးလေးပါသူကနော်ဘာလဲသာဟကြီးလေးပါဘယ်လိုလဲသာဇာတရဲ့နေတရားအတ္တိရဲ့အဝိကတအကြီးသုံးပါးဆိုသာဇာတဖယ်လိုက်တဲ့ကြံသုံးမျိုးပြောတာနေတရားရဲ့အတ္တိအဝိကတအကြီးသုံးပါးဆိုရင်တော့နေတရားအတ္တိအဝိကတသာဇာတဖယ်လိုက်အကြီးလေးပါဆိုရင်တော့သာဇာတအကြီးလေးပါသာဇာတနေတရားအတ္တိအဝိကတအဲ့တော့ဦးဇင်းတို့ကမ္မဇပထဝီဓာတ်ဒီကမ္မဇဖြစ်သောအခြားဓာတ်တို့အားသာဇာတအကြီးက၄ပါးအညမီညာကတစ်ပစ္စည်းဆိုတော့၅ပစ္စည်းဖြင့်ခြေစီပြုတယ်ပထဝီဆိုတာတရားအစွမ်းတတ္တိအနေနဲ့ခြေစီပြုတာတဲ့ဒါတော့သူ့ရဲ့ဗာလဲလက္ခဏာလေသူကတရားစွမ်းဖြင့်ဗာလဲခြေစီပြုတယ်နောက်ပြီးတော့ဗာလေဇနကတတ္တိဖြင့်တော့ခြေစီမပြုဘူးတဲ့ကမ္မဇဖြစ်တဲ့ဇနကတ္တိနဲ့တော့ခြေစုမပြုဘူးကမ္မဇပထဝီတိကမ္မဇပထဝီဓာတ်အားတော့ဇနကတ္တိနဲ့ခြေစုပြုမယ်ခုနကတော့လေနော်တန်ကံဒီကံကြောင့်ပြသောဓာတ်တို့ဟာပဲနော်ဒါဘာလဲဇနကတ္တိနဲ့ခြေစုပြုတယ်ဆိုတော့ကမ္မဇပြသောအခြားဓာတ်တို့ဟာဆိုတော့အခြားဓာတ်ဆိုတော့သူကဘာနဲ့လဲဇနကတ္တိနဲ့ခြေစုမပြုတော့ခုနကတော့ဦးဇင်းတို့ကဘုဘက်မှာတော့ကြည်လေကံဒီကံတဲ့ဇနကတ္တိပဲအခြားတတ်ရဲ့ဇနကတ္တိမဟုတ်တော့ဟုတ်နော်ကံဒီကံတဲ့ဇနကတ္တိစိတ်ဒီစိတ်တဲ့ဇနကတ္တိဥဒိဥဒုတတ်ရဲ့ဇနကတ္တိအာဟာရဒီအာဟာရတတ်ရဲ့ဇနကတ္တိဆိုတော့ကြံတတ်ရဲ့ဇနကတ္တိမဟုတ်ဘူးဒါကြောင့်မလို့ဇနကတ္တိဖြင့်ကျေစုမပြုဟောနောက်တစ်ခါကမ္မဇပရိဒတ်ဒီအကမ္မဇဖြစ်တဲ့တိဘုတ်တိဘုတ်ဆိုတော့ပထဝီကလွဲလို့ကြံနေပါလေအာဘောတေဇောဝါယောတိဘုတ်အလွယ်ကြီးဟာအကမ္မဇတိဘုတ်အားတဲ့အကြီး၃ပါးအကြီး၃ပါးဆိုတော့ဘယ်သူမပါဘူးလဲသာဇာတမပါနဲ့တရားစွမ်းဖြင့်လည်းကျေစုမပြုဘူးဇနကတ္တိဖြင့်လည်းကျေစုမပြုဘူးသူကျေစုပြုတာရဲ့လို့ဘာပဲရှိတယ်ဆိုတော့အကြီး၃ပါးနဲ့ပဲကျေစုပြုတယ်ဟုတ်ပြီနော်ပြန်ဆိုမယ်ကမ္မဇပထဝီဓာတ်ဒီကမ္မဇဖြစ်သောအခြားဓာတ်တို့အားသာဇာတကြီးက၄ပါးအညမညဖြင့်ခြေစုပြုပါ၏၅ပစ္စည်းနဲ့ခြေစုပြုတယ်ပေါ့တရားအစွမ်းဖြင့်လည်းခြေစုပြုပါ၏ဇနကတတ္တိဖြင့်ကခြေစုမပြုပါကမ္မဇပထဝီဓာတ်ဒီအကမ္မဇတိဘုတ်အားတိဘုတ်ဆိုတာဉာဏ်နဲ့ပထဝီကလွဲလို့ဉာဏ်နဲ့နော်ဟုတ်တယ်ပေါ့အဲ့ဒါဘာနဲ့ပဲခြေစုပြုလဲအကြီး၃ပါးနဲ့ပဲခြေစုပြုကျန်တဲ့၃မျိုးနဲ့ကျေစု2မျိုးနဲ့ကျေစုမပြုဘူးနားလားဟိုကလည်းဟိုက9အောက်ကပါလဲ3ပေါ့ဟိုက9ပစ္စည်းအောက်က3ပစ္စည်းပထဝီရဲ့သဘောကတရားအစွမ်းဖြင့်ကျေစုတယ်ဇနကတ္တိဖြင့်တော့ကျေစုမပြုဘူးကဲဒါလဲ့ပြီးဆိုရုံပဲဒါလည်းပဲဥစဉ်တော့ပထဝီနေရာ၌ပါထဲမှာအာဘောစသည်ပြောင်းဆိုတရားအစွမ်းဆိုရင်အာဘောအတွက်ကြတော့ဖွဲ့စည်းစွမ်းတေဇောအတွက်ကြတော့ရင်းကျက်စွမ်းဝါယောအတွက်ကြတော့ထောက်ကန်တောက်တင်းစွမ်းလို့ထည့်အောင်မယ်ထည့်ကြည့်အောင်ကမ္မဇအာဘောတတိကမ္မဇဖြစ်သောအခြားတတ်တို့အားသာဇာတကြီးက၄ပါးအညမညဖြင့်ခြေစုပြု၏ဖွဲ့စည်းစွမ်းဖြင့်ခြေစုပြု၏အာဘောလီဘာလဲဖွဲ့စည်းစွမ်းဖြင့်ခြေစုပြု၏ဇနကတတ္တိဖြင့်ခြေစုမပြုကမ္မဇအာဘောတတိအကမ္မဇဆိုတော့ဗာဒီကြတော့ဘယ်လိုဆိုမလဲအာဘောကြတော့ဘယ်လိုဆိုမလဲအာဘောလို့တော့မဆိုဘူးဗာလဲ
Belusumley, come Bali. Kamaza, but I come as a other hobby, obviously never. Kamaza Mohodo, Diluvasure. Kamaza Mohodo, Tibo, Tave, Kamazamu, the Tibo Ave. Kamazamu, the Tibo, Bali. Dazaraji Doma, Pin, Jesu Bui. Poesis on Jesu Mabu, Sanagata di Finle, Jesu Mabu. Sudamano, Avoido Valetizo. Kamaza Dizo Daddy, Kamaza Pizo, a Chadadu ah. Dazaraji Liva, Inyaminya Pin, Jesu Bui. Jinja Swampin, Jesu Bui. Sanagata di Pin, Jesu Mabu. Kamaza Dizodadi, Kamaza Mahodo, Dibo ah, Tazaraji Domafin, Jesu Bui, Jinja Swampin, Jesu Mabu, Sanagata di Pinle, Jesu Mabu. Tababe, Awat Dizo, Wayo, so Kamaza Wayo Daddy, Kamaza Bido Chadadu ah. Tahazaraji Liva, Inyaminya, Jesu Bui. How can thou dance one pin, Jesu Bui? Sanagata di pin, Jesu Mabu. Kamadamo do Dibo ah. Tahazaraji Toma pin, Jesu Bui. How can thou dance one pin, Jesu Mabu? Hello, let's do I beat out. Let me so I back him. Madazia like Chili in Yamyang Abisi, Augabala, Tomisi, Abisina Domisi Matayo. Oha do a letter, you man. Diazan, Poesis, Ginger Swan, how can top names one, not do a son that he. Now got Dajiliva, Abiana, Jesu Mozona, take on it, don't need dick, Negani, knee, that is Jabu without. Dadabani, Domani, Daba, Nabani, Naba, Kedari Babiozialu. Dabazuela, Donda Lily, Donda Swenya, Daba Lily, Nadazella, Naku Chowli, John Joseph, Mabia Picha, Dabazuela, Donda Lily, Zero. But we daddy jam balezro, the awau. Abodadi. Padi wow. Tizoda di pa wow. Wayoda di padi wow. Pa adi. Tonda swenya dabali li. Ana nara pa adi ga wow. Di lu le do no. Nada swella nada chowli so naku and naku lay the wago chow beauty lily chows or velocity on me such ballet sally mudarabo the jiliva bian jizzy sally muron she nara get darila macadariu did I make the cow no she the land at the jiliva bowing warmly dalia the yenleti vida Balay Ti Betawi Cha Abo Chuati zo Yuiwayo. Balay Ti Betawi Cha Abo Chuati zo Yuiwayo. Chego Dikai Mama Tanani Balay Betawi. Betawi Balay Cha Abo. Now like Avodan in the Guado, but with that is on Pete. Avodagara Balehi Chare Navido, why Tizo Bale Chuare, why you are Yui. Tea Brewi. Tangamama Yanidas in that tea brewi. Chuares in Baletizo, Migo a baby dollar. Nido Migo is a baby above it. Chuatizo. Why you are about Yui
အောက်ကိုချပြီဆိုရင်ဗာလေအာဘောဓာတ်ဥဆောင်တာပေါ့အာဘောဓာတ်ကဥဆောင်နေပေါ့နော်ချတယ်ဒါတွေကသိပါတယ်ဗျာအလိအဇာပင်ဆိုလီပါအာဒီဝါနှစ်စီတာခွဲရှိရှိချင်းတူနောက်နောက်တူရှင်းနောက်မတူခွဲတဘာကယူပုံကြွချ၍နိုင်ခြင်းသည်တဲ့နော်ကာမိနာရကစတုဓာတုဝါဝထံကမ္မထိုင်အကျိုးအနိဒေခုနှစ်မျိုးတဲ့ဓာကြီးလေးပါးကိုခွဲချမ်းစိတ်ဖြာပြီးတော့တည်သွားပြီးဆိုရင်တော့တဲ့အကျိုးခုနှစ်မျိုးရမှာပါဗျာငါသူတစ်ပါးယောက်ျားမိန်းမတွေလို့ရှိသေးလားတတ္တဝပညာပေတယ်အတ္တမှလည်းပါလဲစိတ်တယ်ငါစိုးငါပိုင်ငါဆိုင်ဆိုအတ္တသဘောမရှိနာတာဓာကြီးလေးပါးပဲရှိတယ်ဘယ်တော့မှမတိမပြောက်တဲ့အတ္တစိတ်ဝိညာဉ်လေးကဘယ်တော့မှမတိမပြောက်ဘူးလို့ဒီလိုယူဆတာပါလဲရှိတယ်ဓာကြီးလေးပါးခွဲချမ်းစိတ်ပြလိုက်တော့ဓာကြီးလေးပါးပဲမြင်သွားတော့အဲ့ဒါတွေပါလဲပျောက်သွားတတ္တဝပညာပျောက်သွားတရားရမှာဓာကြီးလေးပါးပဲမြင်တဲ့အခါတော့တရေဘလူရက်ခတ်ရလူရှိသေးလားရှိပါပါဗျာတရေလဲပါပဲလေဘလူလဲဘလူလဲဓာကြီးလေးပါပဲနော်ဘာမှကြောက်တော့လူသေးကောင်ကလည်းလူသေးကောင်ကြောက်မမြင်လို့မကြောက်တာမြင်တော့ကြောက်တယ်လူသေးကောင်လူသေးကောင်မကြောက်ဆရာအောင်မလို့မကြောက်တာဒီမဲ့လူကကြောက်ဒီမဲ့လူကကြောက်ပါလားနော်ဓာကြီးလေးပါပဲလို့မြင်တော့မကြောက်တော့ဘူးဗျာနော်ဒါဘေးကြီးဘေးငယ်တွေလည်းသိခံနိုင်သွားတယ်ဘာဝနာမှာမွေးလျော်သွားပြီကာမဂုဏ်တွေမှာတော့မမွေးဘူးကာမဂုဏ်နဲ့မွေးခြင်းကိုဗာလဲနေနေနိုင်တယ်ဘာဝနာနဲ့မွေးသွားပြီအိဋ္ဌအာယုနိဋ္ဌအာယုနေမှာလည်းပဲသောမနတဒေါမနတရဲ့လို့မဖြစ်တော့ဘူးဒါအိဋ္ဌပဲဒါနိဋ္ဌပဲလို့နော်ဝမ်းမြောက်ခြင်းနှလုံးမသာခြင်းတွေဗာလဲမရှိတော့ဘူးဘာပဲမြင်သွားဓာကြီးလေးပါပဲမြင်သွားပညာထူးကြီးမားတယ်ဓာကြီးလေးပါခွဲချမ်းနိုင်ဉာဏ်ကောင်းမှဓာကြီးလေးပါကမ္မထရှုနိုင်တာနိဗ္ဗာန်တိုင်ထိအောင်ဗာလဲအကျိုးရှိတယ်နိဗ္ဗာန်မရသေးလဲသူဂတိဘဝတော့ရမှာသိကြတယ်ဟုတ်တယ်နော်အဲ့ဒါဗာလဲဆိုတော့ဓာကြီးလေးပါခွဲချမ်းသိကြရခြင်းရဲ့အာနိသင်အကျိုးပဲဒါလည်းလွယ်ပါလေဗျာဒါလည်းထူးရှင်းစရာမရှိဘူးတမာရီအကျိုး၅မျိုးတစ်ခါလာပြန်တယ်ဗာလေတမာရီရဲ့အကျိုး၅ပါးအဲ့ဒီမှာတော့ဦးဇင်းတို့တမာရီရဲ့အကျိုး၅မျိုးနည်းနည်းဦးဇင်းနှုတ်ကဆိုပြီးမြပြလိုက်ရေးလိုက်ပါဦးဒိဋ္ဌအဘိဘဝဝိဗာလဲဒိဋ္ဌအဘိဘဝဝိနိဟုငါးဖြာဓိကျိုးလာဒါဒီမမေးထားဘူးနော်ဒီမမေးထားဘူးရမှရေးရပါဘာလဲဒိဋ္ဌအဘိဘဝဝိဒိဋ္ဌအဘိဘဝဝိနိဟုငါးဖြာနိနာငယ်လုံးတယ်နိဟုငါးဖြာဓိကျိုးလာဓိဆိုသမာဓိကိုပြောဒိဋ္ဌအဘိဘဝဝိနိဟုငါးဖြာဓိကျိုးလာတမာရီရဲ့အကျိုးအာနိသင်၅ချက်မေးတယ်နော်အဲ့ဒါတွေကမေးတယ်ဗျဒိဋ္ဌအဘိဘဝဝိနိဟုငါးဖြာဓိကျိုးလာဒိဋ္ဌဆိုတာဒိဋ္ဌဓမ္မဒိဋ္ဌိမဟုတ်ဘူးဗျဓမ္မဒုက္ခဝိဟာရဗျဘာလဲဒိဋ္ဌဓမ္မဒုက္ခဝိဟာရအကျိုးအဘိယဘာလဲအဘိယတော့အဘိညာဉ်အကျိုးအဘိယဘာလဲအဘိယအဘိညာဉ်အကျိုးဗျဘဝကဘဝအထူးကိုရရှိမယ်တဲ့ဘာရမလဲဘဝအထူးကိုရမယ်ဆိုတာကဘာလဲဘဝဝိယဝိပဿနာအကျိုးတဲ့ဝိယဝိပဿနာအကျိုးနိယနိရောဓသမဘဝင်စားနိုင်ခြင်းအကျိုးဒ
Data abi bawawi nihu ngavya dijola. Balai. Data abi bawawi nihu ngavya dijola. Data abi bawawi nihu ngavya dijola. Data ga data dhamma dukha vihara. Jana zamwenzani na dukha phiri. Jana mamubu de. Isn't no buddhu sindi lebe. Anabana shuni anabana nema say out need the yui a chado sinyesia sinyesia ionisio say may out lucian say a chanarabe data the mare not data the mare yana no oh we are some of the buduka ya isn't the marili nene ya anabanali shu cha Ayoni say may out the Yui Chanarabe. Ayoni Surala say Chanaria Neneva, say Yaria Imiara, no, say Yaria Imiara. Hola. The Rendo Gilali. The Rengila say Yosia Gila, say Yaria Miara. Say Yaria Miara. Nangadaga the rainy Gila General, Nangadaga the rainy comes in that area, brick in use or Pagaunile. Pama Gaunamisi. Not Pama Gaunamisi. And tighten the loop. But he said, we said of Buddha Nudri said, and the Piaconoli Yaudakala, Ludakala Lubovia. Cháu tới khai lý đó tất cả đấy vậy thôi được mà đi đi bên bác sĩ là mày gọi một nói bên bác sĩ là em xây đấy chỉ lý đó xây mình luôn nó mù lý luôn nào bộ nếu mình lại về bên bác bé con nó bên khó dòng xây mình rồi khai ra đó ai dùng đi theo mà thế à đi ra vậy thế này là lao bà đấy đi theo mà tu khá vi à ra vậy vi bắt nào đó chú tamari con này vi bắt nào chỉ đó Lakana is the Mabumina, Bumina, the Jammu, we better not let the Lagu, we better not any. Pilore a Benini, Sani Yare, a Benu Gulu Yala Mayala, Benu Lagulu Yare, Pawa two Yashire, Sayavi, the Lucino, Zambuni Yama, baby, as some of your Venezuela, Pawa to Yashime. As Sanile Yare, Nagan Yanda left you there, so you know, neither of them about 1 Santa Maria when Yanda you look how we better got Yanda so you know, neither of them about women with Anna, not that I only knew them with Anna in Julia. These are living alone behind the Cheyilu Miaula. Data a bee, Bawawi, Nihu, Napia, Dijula. Hobby no ballet, data a bee, Bawawi, Nihu, Napia, Dijula. Hobby no. That was in she never to our maybe. Nenero dole bomb, no? Nenero dole bomb, maybe. Nenero chamadi. Nene chandi is a dole on me. And I use out a che video in a Samiana. Dia chowne dia khoma dulai data dhamma duga vihara so yin bari ya le edi ma phaji lai ache ti twa no ado gomita yanda ri zawen sa yi di ji do sin shi gon le tane pat long chanda sa ni gon aung yue san thamari ko bwa ji ko do yanda puggol do di ara bo san ya bi so zan chanda khan sa da bo bya no ara chanda vipassana juwa le be Dilo Tamari Yaro, Tamari Yare, Sine, Chile Doma, Lakana Doma, Congo Mina, Yana. Tamari Yare, Sega, Banet Dules, you know, Mambalu are Congo net, Valet to a Mambalu are Congo net, PCU to Jide Kajado, Shishin Lili, Chachanana, Miala, Miala. Tamari are gone. Mambalu so are Congo Yara Navale, to a Nara. Era jamlu Tamaria Sine, Vibadana Dwai, Boviro, Vibadana Yani, Pilore
အဲ့ဒါတမာတိတွေရပြီဆိုတော့တကိုးဖန်ဆင်းခြင်းတွေလည်းလုံနိုင်နေဗျာနော်ဒါတကိုးဖန်ဆင်းခြင်းတွေလုံနိုင်နေဆိုတဲ့အခါကျတော့တကိုးဖန်ဆင်းခြင်းမှာတကိုးဖန်ဆင်းတာတွေကတော့အမျိုးမျိုးပဲအဲ့တော့တမာတိဦးဇင်းတို့အစဉ်အတိုင်းရှိတာကတော့သီလရဲ့တမာတိရဲ့ပညာရဲ့လို့ရှိပါတမာတိပြီးရင်ဘယ်သွားမှာလဲဆိုတော့ပညာကိုသွားမှာဒါပေမဲ့တမာတိပြီးတဲ့အခါမှာပညာကိုမသွားခင်တမာတိဇံကောင်းကောင်းရရင်တကိုးဘေညင်တွေလုံးလို့ရတယ်ဆိုတာကိုပြကျင်သေးတဲ့အတွက်ကြောင့်မလို့ဗာလေအိဒီဝိဒအခန်းကိုဗာလေဆက်ပြီးတော့ပြပါတယ်ပညာဘာဝနာပြရန်အလှည့်ရောက်တော့လဲဒီမဲ့ဦးဇင်းတို့မျိုးစုံအကျိုးမျိုးမျိုးကိုဗာလေရစီမယ်တိုး၍မြဲခိုင်ဇန်တမာတိတွေမြဲခိုင်အောင်ပညာပိုင်ယူနားလားပညာကိုလည်းဗာလေပိုင်နိုင်ဘာလဲဆိုတော့ပညာဘာဝနာကိုချမ်းသာလွယ်ကူစွာပြီးမြောက်ပြည့်စုံနိုင်ခြင်းဟူသောအကျိုးလွယ်ကူချမ်းသာပြည့်စုံပါအဘိညာပြအကျိုးဒီစာမျက်နှာ108မှာရှိဘာလို့တမာရီပြီးတဲ့အခါမှာအိဒီဝိဒအခန်းကိုသွားပါတယ်လေလို့ဆိုရင်ကာကြီးခဝိကငယ်အကျိုး3မျိုးရှိတယ်ဗျမျိုးစုံအကျိုးအနိမ့်အကျိုးမျိုးမျိုးကိုရရှိနိုင်တယ်တိုး၍မြဲခိုင်ထိုပုဂ္ဂိုလ်ဤတမာရိဘာဝနာသည်တာ၍ပါလေမြဲခိုင်နေတကောဘိညာဉ်စီသွားလို့ရှိရင်နောက်ပြီးပညာပိုင်ယူပညာဘာဝနာကိုချမ်းသာလွယ်ကူစွာပြီးမြောက်ပြည့်စုံစေနိုင်တယ်ဆိုတာပညာပိုင်ယူလို့ပြောတယ်ပညာပိုင်ယူလွယ်ကူချမ်းသာပညာဘာဝနာကိုလွယ်ကူချမ်းသာနဲ့အပိုင်ယူနိုင်တယ်ပေါ့ဗျာပြည့်စုံပါအဘိညာပြအကျိုးဒီတဲ့နားလားတမာရိဇံကံပြီးတဲ့အခါမှာအဘိညာဉ်ကိုဘာလို့ဆက်ပြရတာလဲဗျာဆိုရင်ဘယ်လိုအကျိုးတရားတွေရှိလို့ဆက်ပြတာလဲဆိုရင်ဒါလေးပဲပါတယ်လေမျိုးစုံအကျိုးတိုး၍မြဲခိုင်ပညာပိုင်ယူလွယ်ကူချမ်းသာပြည့်စုံမှာအဘိညာပြအကျိုးဒီတော့ဒါလေးပဲဆိုကြည့်ပါဦးများနောက်ခေါက်တော့မျိုးစုံအကျိုးမျိုးစုံအကျိုးဝိသုရိဆိုတာအချက်လက်ဒီမှတ်စရာများတယ်ဗျများတဲ့အခါကျတော့မေ့သွားတယ်ဗျနော်အဲ့ဒါကြောင့်မလို့နည်းနည်းမှတ်မိတဲ့နည်းလေးလုပ်ရတာပေါ့နော်မျိုးစုံအကျိုးတိုး၍မြဲခိုင်ပညာပိုင်လွယ်ကူချမ်းသာပြည့်စုံမှာအဘိညာပြအကျိုးဒီအဲ့ဒီမှာခုနကတော့ဗာလဲဒိဋ္ဌအဘိဘဝဝီနိဝငါးပြတိကျိုးလာအဲ့ဒါတခါတော့အငိမ့်စားဆရာဝန်ကြီးဖြေတဲ့အခါကျတော့သူကနှစ်ခုလားလို့နေဘလို့မှမဖော်တတ်ဘူးဒီလိုလုံးကောက်လေးဖော်တတ်ရင်အစလုံးလေးဖော်တတ်ရင်မရဘူးလားသူကတော့သူဒီတိုင်းမှမှတ်ထားတာအဲ့လိုလုံးကောက်လေးတွေမမှတ်ထားတဲ့အခါကျတော့နှစ်ခုတော့မဖော်တတ်ဘူးအဲ့ဒါဘုန်းကြီးတွေလည်းနှစ်ခုပြောင်းနေလို့သူကမေးတယ်နားဘုန်းကြီးလည်းမမှတ်မိတော့ဘူးနားမျိုးစုံဗာလဲဒိဋ္ဌအဘိဘဝဝီဗာလဲဒီနိဝငါးပြဒီကျိုးလာလုံးကောက်လေးမှတ်မိရင်ရေးလို့ရပါတယ်နော်အစပေါ်သွားတယ်နောက်တခါတဲ့အဘိညာဉ်အကျိုးများရရှိစေခြင်းကအဘိညာကရာဥစွာပြပါတယ်ဖယားရှင်ဒီအမြင့်ဆုံးရူပဝဆရဇံကိုရပြီးပါကရူပဝဆရဇံအမြင့်ဆုံးကပြင်စကနီးနဲ့ဆိုပြင်စမဇံစတုတ်ကနီးရဖြင့်ဆိုရင်စတုထဇံပေါ့ကာကြီးတမာရိဘာဝနာ၏အကျိုးကိုပြခြင်းငါတစ်ချက်တဆင့်တဲ့တဆင့်ပူ၏မြင့်မြတ်သောတရားကိုဟောခြင်းငါမြတ်စွာဘုရားကတကူဘယ်နှခုလဲဆိုတော့အဘိညာဉ်တကူ၅ခုလာပြန်ပြီဣဒိစေပုစုတူပြု၅ခုအဘိညာဉ်ဟောဒီလိုစားလဲဣဒိဝိရအဘိညာဉ်ဒိဗ္ဗစကုအဘိညာဉ်စေတောပရိယအဘိညာဉ်ပုပ္ပိနိဝါဒကုဏုတ္တိအဘိညာဉ်သုတုပပါဒအဘိညာဉ်ဟောဒါလည်းပဲဒီတိုင်းပဲတော့ကြတစ်ခုပြောင်းနှစ်ခုပြောင်းနေပြောင်းနေလုံးကောက်လေးမှတ်ထားမှဣဒိစေပုစုတူပြု၅ခုအဘိညာဉ်ဆိုကြည်သမောင်ပြ၃ခေါက်လောက်တူမုံတော့တူနော်စုတူပပါဒဦးဇင်းတို့ဟိုထဲမှာတော့စာရေးဆရာလုပ်ချင်တဲ့လူတွေကိုစာရေးဆရာကြီးတွေကညွှန်ကြားတာတော့စုရမယ်တူရမယ်ပြုရမယ်
ara su tuပြုဘာလဲစုတုပြုစာရီစုတဲ့အတုလိုက်ပြီးလိုက်ရေးတဲ့နော်အတုခိုးတဲ့သူများရေးတာတွေကိုယ်တိုင်ပါလဲကိုယ်ပိုင်လဲပြုအဲ့ဒါဆိုစာရေးဆရာဖြစ်ပြီဟောမဲနော်ဒါစုတုပြုဒီမဲ့တော့မတုနဲ့ဟိတူစုတုပြုစုတုပပတ္တညာဣတိစီဘူးစုတုပြုငါးခုအပိညာဆိုလို့တော့ကောင်းပါလားနော်ကောင်းပါအဲ့ဒါတကူဖန်ဆင်းဖို့တက်ကဘာလို့လဲတဲ့ကြည်သားအဲ့မှာဦးဇင်းတို့ကဘာတွေရှိလဲဆိုတော့ကတိုင်း၈ပါးကတိုင်း၈ပါးကပအာဒီဝါကတကြီး၄ပါးနီဘီလောကအယောင်ကတိုင်း၄ပါးဒါအခြေခံတာဘာလဲကတိုင်း၈ပါးပအာဒီဝါကတကြီး၄ပါးနီဘီလောကအယောင်ကတိုင်း၄ပါးပေါင်းလိုက်တော့၈ပါးဆိုကြည့်ပါဦးပအာဒီဝါနီဘီလောဩဆိုပါအောင်၃ခေါက်လောက်ဘာမှမခဲ့ဘူးเนาะအဲ့ဒါကတန်း၈ပါးဇန်၈ပါးရှိတယ်ဇန်လည်း၈ပါးပဲရူပဇန်က၄မျိုးနည်းနဲ့၄ပါးအရူပဇန်က၄ပါးဒါလည်းပဲ၈ပါးဘာတွေလဲရူပဇန်ကစတုကနိယဖြင့်၄ပါးအရူပဇန်က၄ပါးတမဘက်၈ပါးလို့လည်းခေါ်တယ်ဒါတမဘက်၈ပါးခေါ်တာလည်းဒါကိုပဲခေါ်တာဟုတ်ပြီလားရူပဇန်က၄ပါးအရူပဇန်က၄ပါးပေါင်းတော့၈ပါးဇန်လည်း၈ပါးကတိုင်းလည်း၈ပါးဟောအဲ့ဒါတွေကိုဦးဇင်းတို့ကဘာလဲဆိုတော့ပြန်လှန်လို့ဗာလဲဝင်စားမယ်ကြည်ပါအာဒီဝါနီဘီလောကိုအနုလောဗာလဲအနုလောပတိလောဇန်နဲ့အာရိဘဇန်၈ပါးကိုလည်းအနုလောပတိလောဗာလဲအနုလောပတိလောနောက်တစ်ခါဗာလဲအနုလုံကနေအနုလုံတက်ပฏิလုံတက်တင်မဟုတ်တော့ဘူးအနုလုံပฏิလုံဘာလဲအနိလုံပฏิလုံပထမကတိုင်း၈ပါးထားပါတော့ကတိုင်း၈ပါးကိုအနုလုံဆိုပအာဒီဝနိပိလောဩဒါအနုလုံကတိုင်း၈ပါးကိုပฏิလုံဆိုရင်ဩလောပိနိဝါဒီအာပဒါဆိုရင်ဘာလဲပฏิလုံအနုလုံပฏิလုံဆိုရင်တော့အပြန်လန်ဆိုပအာဒီဝနိပိလောဩလောပိနိဝါဒီအာပသုံးခုမရဘူးလားသုံးမျိုးရတယ်နော်ကတိုင်းမှာ၃မျိုးဇံမှာလည်း၃မျိုးသွားမယ်အနုလို့ရူပဇံက၄ပါးအရူပဇံက၄ပါးဆိုတော့ပါတုတ္တသာအာကာဝိညာအာဂိနေဝဒါအနုလို့နေဝအာဂိဝိညာအာကာသတဒုပဒါပฏิလို့အနုလုံကပฏิလုံဟောတပြိုင်တည်းဆိုရင်၃မျိုးဖြစ်သွားမယ်ကတိုင်းမှာ၃မျိုးဇံမှာ၃မျိုးဘယ်လောက်ဖြစ်သွားလဲ6မျိုးအဲ့ဒါကိုပဲဦးဇင်းတို့ကအနုပတိနုပတိမြောက်ပြီးဇံကတိုင်းအနုလုံပတိလုံအနုလုံပတိလုံဆိုတဲ့၃မျိုးကိုဇံနဲ့မြောက်တော့၃ခုရတယ်ကတိုင်းနဲ့မြောက်တော့လည်း၃ခုရတော့ဘယ်လောက်ဖြစ်သွားလဲ6မျိုးရသွားပြီနောက်တစ်ခါဇံနဲ့ကတိုင်းဇံကတိုင်းကိုခုံပြောင်းမှတ်လီခုံရယ်ပြောင်းရယ်မှတ်ရယ်၃မျိုးလားဇံရယ်ကတိုင်းရယ်ဇံနဲ့ကတိုင်းပေါင်းထားတာကိုခုံမယ်ပြောင်းမယ်မှတ်မယ်ဟုတ်ပြီနော်ဇံကိုခုံမယ်ကတိုင်းကိုခုံမယ်ဇံကတိုင်းနှစ်ခုလုံးကိုခုံမယ်ဇံကိုရင်ခုံတယ်ပါနေတပေါ့ဗျာတနေစမသွားပဲအာကာသွားမှာပေါ့ဗျာအာကာနေဝိညာဉ်မသွားပဲအာကိန်သွားမှာပေါ့ဗျာအဲ့ဒါခုံတာပဲဇံကိုဗာလဲခုံတယ်ကတိုင်းခုံတယ်ဆိုတော့ပါကနေတေကနေနီကနေလောအဲ့လိုပေါ့ခုံတာပေါ့ဟုတ်ပြီနော်ဇန်နဲ့ကတိုင်းကိုခုံတယ်ဇန်ကိုခုံတယ်ဟုတ်ပြီနော်နောက်ပြီးတော့ဇန်ကတိုင်းနှစ်ခုလုံးခုံမယ်ဟိုကပါပါလေဒီကပထမဇန်ပဲပထဝီနဲ့ပထမဇန်ပထဝီနဲ့ပြန်ပသွားမယ်ပနော်ပနောက်တစ်ခါအာနဲ့ဒုကိုကြော်လိုက်ပြီးတော့တေနဲ့တအောင်တော့တေနဲ့တအောင်တော့မယ်ဟုတ်ပြီနော်ဟုတ်တယ်မလားအာနဲ့ဒုကိုကြော်လိုက်တော့တေနဲ့တအောင်သွားတာပေါ့ဝါနဲ့စားကိုကြော်ပြီးတော့နီနဲ့အာကာကိုသွားမယ်ဇန်နဲ့ဇန်လည်းကြော်မယ်ဇန်လည်းခုံမယ်ကတိုင်းကိုလည်းခုံမယ်
Zane Gadai Zangadai will cone. Cone never negotiate, though. Mamyabara, not Dongu. Pianga Dongu. Vale? Zang le Biaume, Gadai on le Biaume, Zangadai Nakulo, Biam Biam. တွဲပြီးတော့ပြောင်းပြောင်းသွားအဲ့ဒါလဲ3အဲ့တော့ဘယ်လောက်ဖြစ်သွား6အပေါ်မှာလဲ6နဲ့6နဲ့ဆိုတော့12ရှိသွားပြီမှတ်ကြတော့မြား2စင်းပဲပြတာမှတ်ကမြား2စင်းပဲပြတာတော့ဇန်ကိုလည်းမှတ်မယ်ကတိုင်းကိုလည်းမှတ်မယ်ဇန်ကတိုင်းနှစ်ခုတော့သူမမှတ်တော့ဇန်ကိုမှတ်မယ်ကတိုင်းသူကြ2ခုပဲရှိတယ်အဲ့တော့ဘယ်နှမျိုးလဲ14မျိုးတွက်စီရည်တော်14ပေါ်ကြီးအချင်းရာ14ပါးလို့ခေါ်ပါတယ်ဘယ်နဲ့လဲအချုပ်တော့အဲ့တော့စာထဲမှာတော့အများကြီးရေးထားတယ်ဗျစာထဲမှာတော့အများကြီးရေးထားတာတွေရှိပါတယ်စာမျက်နှာ130လို့တွေ့လိုက်အဲ့မလေးဦးဇင်းတို့ဟိုမဲ့ခုံသွားတာတွေရောတွေ့တယ်မလားကြီးကတိုင်းတစ်ခုကနေပြီးတော့ကတိုင်းကိုကင်ထားပြီးတော့ဘာတွေကိုသွားလဲဇန်တွေကိုသွားတယ်ဇန်ကိုကင်ထားပြီးတော့ကတိုင်းတွေကိုသွားတယ်အဲ့ဒီနီးတွေကလည်းလာပြီအဲ့တော့ဗာလဲပအာဒီဝအနုပတိနုပတိမြောက်ပြီးဇန်ကတိုင်းဇန်နဲ့ကတိုင်းဇန်ကတိုင်းကိုခုံပြောင်းမှတ်လီနော်ဇန်နဲ့ကတိုင်းဇန်ကတိုင်းကိုခုံပြောင်းမှတ်လီခုံနာကလည်း3မျိုးပြောင်းနာကလည်း3မျိုးမှတ်တာက2မျိုးအနုပတိနုပတိမြောက်ပြီးဇန်ကတိုင်းကတော့ဇန်နဲ့မြောက်တာ3မျိုးကတိုင်းနဲ့မြောက်တာ3မျိုး6မျိုးခုံပြောင်းတာက3မျိုးစီ6မျိုးစနစ်မှတ်တာက2မျိုး14မျိုးအနုပတိနုပတိမြောက်ပြီးဇန်ကတိုင်းဇန်နဲ့ကတိုင်းဇန်ကတိုင်းကိုခုံပြောင်းမှတ်လေတွက်စီရည်တော့14ပေါ်ကြီးအချင်းရ14ပါးနဲ့လိကျင်တဲ့အဲ့လိုခေါ်နော်အဲ့ချင်းရ14ပါးဆိုတော့ချင်းရ14ပါးစာမျက်နှာဟိုထဲမှာကြည့်စာမျက်နှာဘက်မှာလည်း108နဲ့109မှာကြည့်တော့အဲ့ဒါဒီထဲမှာရှောက်ဖတ်လို့ရှိရင်တော့ပြုံးကနေဆိုလို့ရှိရင်အဲ့ဒါဖတ်လက်ဖတ်ပြီးတော့မေးသွားနော်အဲ့ဒါဒီမဲ့ဒီဥစ္စာလေးတွေနဲ့မှတ်ထားမယ်ဗာလေအနုပတိနုပတိမြောက်ပြီးဇန်ကတိုင်းဇန်နဲ့ကတိုင်းဇန်ကတိုင်းကိုခုံပြောင်းမှတ်လေတွက်စိရည်တော်14ပေါ်ကြီးအချင်းညာ14ပါအချင်းညာ14ပါဆိုအဲ့ဒါဘာမှမခဲ့ဘူးကောင်းကိုထုတ်ရေးလိုက်ရုံနော်ဟုတ်ပြီဒါဆိုတော့ဒီနားမှာပဲထားအောင်ပါပဲဗျာနော်ချင်းရတော့ကတိုင်းအလူလုံးအဝင်စားရင်ကတိုင်းပတိလုံးဝင်စားအဲ့ဒါကြီးလုံးလုံးအများကြီးပဲလားနော်ခုံကြော်တယ်ဆိုင်ကပြောင်းရွှေ့တယ်နော်ကဲဟုတ်ပါပြီကဲအိဒီဝိဒအစလေးနဲ့ပဲဦးဇင်းတို့နော်ဒီမှာယထာပါအောင်မယ်တဲ့နော်ဗုဒ္ဓဘာသာစီရံပိဋကတုဗုဒ္ဓဘာသာစီရံပိဋကတုဗုဒ္ဓဘာသာစီရံ